အင်ဂျီခုနစဲကျော်သာရှိတဲ့စကိုင်းတိုင်းထပ်ပိုင်းအင်ဒိုမျိုးနယ်တွေကဂဟဲကြီးရွာကိုဇန်နဝါရီလရက်နေ့ကစစ်ကောင်စီကလင်းနဲ့စီးနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ကလေးအရွယ်မောင်နှမလေးဦးအပါဝင်ဒေသခံတအူပုံသီးထိမှန်တေဆုံးသွားကြောင်းဒေသခံတွေကပြောပါတယ်အသက်90နှစ်အရွယ်စစ်တုံးနှစ်အရွယ်95နှစ်အရွယ်မင်္ဂလီတုံးနဲ့အသက်90နှစ်အရွယ်ယောက်ျားလေးစားတဲ့မောင်နှမလေးယောက်အနေနဲ
ဒီတော့ကျွန်တော်တို့ရဲ့အဖွဲ့ရဲ့မရှိသလိုတိုက်ပွဲလည်းမဖြစ်ဖဲအကြောင်းမဲ့တသက်ပုံလာကျဲတာဖြစ်ကြောင်းခဲဟဲရွာဒီတာကန်တို့ကပြောပါတယ်။ကျွန်တော်ဒီပုံဝင်ချိန်မှာပြည်သူ့ကာကွယ်ရေးအဖွဲ့တွေမရှိသလိုတိုက်ပွဲလည်းမဖြစ်ဖဲအကြောင်းမဲ့တသက်ပုံလာကျဲတာဖြစ်ကြောင်းခဲဟဲရွာဒီတာကန်တို့ကပြောပါတယ်။ အဲ့ဒီမှာဆက်သွားတိုင်းနေမှာဆက်လာမန်ဒီကိုရဲ့ဒီမှာခေါင်းကြီးကိုကျင်တဲ့ဟာအရှင်ဟိုနင်းပေါင်းကြီးဟာနင်းပေါင်းအခုချိန်ထိခံဝဲကမထုတ်ခင်ရသေးတဲ့အတောင်ရှိသေးတယ်။အခုမှတန်ရာရတဲ့ဟာလက်ရှိကိုအချိန်ကတင်ရမယ်ဒါပေမဲ့လမ်းကြောင်းကဘယ်လိုမှမတော်ရမလာရဲ့ဖြစ်တော့ဒီအချိန်ကလည်းမတင်ရဘူးဒီတိုင်းနဲ့ဖြစ်ထားရတာ။လေနဲ့ပြစ်ခတ်လို့နေနဲ့မှာတည်ဆုံးခဲ့ရတဲ
သေးကြောင်းသူကဆက်ပြောပါတယ်ရွာထဲလည်းမပြန်ကြရဘူးဆိုတော့မရှာရဘူးပြရှာတော့ရှာကြမှာပြအဲ့ဒါကလေအတော်တော့ကကြာတော့မိကတအားလောင်နေတော့တညနဲ့တည့်ရလောင်နေတာဗျမိကလေအဲ့ဒါဆိုကျွန်တော်တို့ကတော့ကြည့်လို့မရဘူးကပူတာပူရကကြာတော့လေအခုကမိတီတော့ကြာတော့လဲကျွန်တော်တို့ရွာသားတွေကတော်ထဲမှာရောက်နေတဲ့ခါကျတော့ရှာချင်တော့မရဘူးဗျဟုတ်ကဲ့ဗျဟုတ်ကဲ့ဗျရွာထဲပြောင်းဝင်တော့ကျွန်တော်တို့ရှာကြမှာဗျအဲ့ဒါမှာတကြီးရွယ်အိုရီကွန်တယ်ဒီအပါဝင်ဒေသခံရွာသား400ကျော်လောက်ဟာခုချိန်ထိရွာထဲကိုပြောင်းဝင်ရဲရသေးပဲဘေးလို့ရတောတောင်တွေထဲမှာတင်းရှောင်နေကြရပါတယ်အဲ့မှာ AD 80မှာ90ကျော်မှာတကာပေါက်လိုက်တဲ့အိမ်ကများများဖြစ်သွားတယ်လို့ကြားရတယ်တိချာတော့ကျွန်တော်တို့မကြည့်တဲ့အိမ်တွေဆလဲမန္တကားတွေပွင့်ထွက်သွားတယ်နောက်ပြီးတော့မှမန္တကားတွေပွင့်ထွက်သွားတယ်နောက်ပြီးတော့အပုံလုံးမှန်ပြီးကွဲသွားတယ်တကားတွေပွင့်ထွက်ထားတယ်နောက်ပြီးတော့ဟိုတော်တော်များများတိကျတယ်တွေ့ရတော့ခလေးလာကြတော့လူဒီမှာလည်းအဲ့မှာအဲ့ဒီမိအောင်နဲ့အိမ်တန်းကပဲအဲ့ဒါလဲဖြတ်သွားတာလားဖြတ်ထိသွားလားမသိဘူးအဲ့ဒါလည်းမသိရဘူးဟိုတောင်ပြင်းနေသူတို့ဝဲသူတို့ဝဲပြင်းနေရတဲ့အချိန်ဖြစ်နေအခုလည်းပြင်းနေရတာပဲလေမောင်ကနေဘုံသီး6လုံးကျဲချပြီး9လုံးဟာပောက်ကွဲသွားကတလုံးဟာမပောက်ကွဲကြောင်းဒေသခံတွေကပြောပါတယ်ပထမတစ်စီးကဘုံကျဲချပြီးတဲ့နောက်ဒုတိယလင်းတစ်စီးကစက်တနတ်နဲ့ရွာကိုပတ်ပစ်ခဲ့တယ်လို့ပြောပါတယ်ဘာမှလည်းပြဿနာလည်းမရှိဘူးဘာမှလည်းတိုက်ခိုက်မှုလည်းမရှိဘူးအဲ့ဒါကြောင့်မို့ရွာကလည်းအနစ်မဲ့ကြီးအိမ်မှာနေတဲ့ခါကြောင့်မို့ဘယ်ကမှမကြည့်ရမဆောင်တာပဲနဲ့အဒီတိုင်းလေရင်နံကြားတယ်လို့ဆိုလိုက်ကြတဲ့တောက်ထောက်ရုံးတောက်ကြောင်အဲ့ဒီဘုံပေါက်တံကိုတားလိုက်ရတော့စကောင်စီဟာခဲရွာကိုဘုံကျဲပြီးနောက်ရမှာထီးခြားတဲ့အင်းတော်မျိုးနယ်တွေမှာလေကြောင်းတိုက်ခိုက်မှုတွေဆက်လုပ်မယ်လို့ချိန်ချောက်တဲ့စားတွေကိုအဲ့ဒီဒေသကပြည်သူတွေစီလိုက်လံဖြန့်ဝေနေတယ်လို့ဒေသခံတွေကပြောပါတယ်စီအနာရှင်ကိုလက်နက်ကန်ခုခံမှုအကောင်တဲ့သခိုင်းတိုင်းကမြို့နယ်တွေကိုစစ်ကောင်စီကလေကြောင်းသုံးပြီးရဲရဲဆက်ဆက်တုံ့ပြန်နေပါတယ်။ဒါ့အပြင်တာမန်အရသားပြည်သူတွေနေထိုင်တဲ့ကျေးရွာတွေကိုရွာလုံးကျွတ်မိရှိုးတာဒေသခံတွေကိုအစုလိုက်ပြုံလိုက်တပ်ဖြတ်တာအရသားပြစ်မှတ်တွေကိုဘုံကျဲတိုက်ခိုက်တာတွေလည်းဇက်တိုက်ကျူးလွန်နေပါတယ်ခင်ဗျာ။